တာလီဇောပါဒီကနေ့နိုဝင်ဘာလ16ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုစမမြန်နေခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်တပ်တော်ကပေါက်တော်မျိုးကိုတင်ပိုက်ပြီးတဲ့နောက်မှာစစ်ကောင်စီကရဟဲရင်နဲ့စစ်နေပြည်တွေနဲ့လာရောက်ပစ်ခတ်ခဲ့တဲ့သတင်းမောင်တော်မြောက်ပိုင်းကဒုံညွနေချားဆောင်စခန်းကိုအေအေကဝင်တိုက်ခဲ့တဲ့သတင်းနဲ့စစ်တွေတက္ကသိုလ်မှာစာမေးပွဲဖြေဆိုနေတဲ့ကျောင်းသူကျောင်းသားတွေကိုစစ်သားတွေကရိုင်းစိုင်းစွာဆေးဆူချင်းချောက်ခဲ့တယ်ဆိုတဲ့သတင်းပါဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရှင်ရခိုင်တပ်တော်ကတင်ပိုက်ထိန်းချုပ်ထားတဲ့ရခိုင်ပြည်နယ်ကပေါက်တော်မြို့ကိုဒီကနေ့မနက်7နာရီလောက်ကစစ်ကောင်စီကနေပြီးတော့ရဟဲရင်နဲ့လာရောက်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီလိုလာရောက်ပစ်ခတ်ခဲ့တဲ့အတွက်ကြောင့်နေတချို့လေးပြက်စီသွားတယ်လို့လည်းသိရပါတယ်ဒါအပြင်နေလီပိုင်းမှာပေါက်တော်မျိုးအနာကမြစ်ပြင်ကနေစစ်ကောင်စီနေပြည်တော်ကလေပေါက်တော်မျိုးကိုလမ်းပစ်ခဲ့တယ်လို့လေမြို့ခံတွေကပြောပါတယ်ဒီဖြစ်စဉ်တွေကြောင့်ပေါက်တော်တမျိုးလုံကဒေသခံတွေဟာနီးစက်ရဘေးလွတ်နိုင်တဲ့နေရာတွေကိုကားဆိုင်ကယ်သုံးပြီးစက်လီတွေအပြင်လမ်းလျှောက်ပြီးတော့ထွက်ပြေးတင်းချောင်နေကြရတယ်လို့လေသိရပါတယ်ပေါက်တော်မျိုးမှရေစကန်ကိုမနေ့ကနိုဝင်ဘာလ15ရက်နေ့ညအချိန်ကရခိုင်တပ်တော် EA ကဝင်ရောက်တင်ပိုက်ခဲ့ပြီးမြို့ကိုထိန်းချုပ်ခဲ့ပါတယ်အဲ့ဒီရေစကန်ကရေတပ်ဖွဲ့ဝင်တွေကိုကိုယ်တိုင်လာရောက်ပြီးတော့လက်နက်ရှအလင်းဝင်ကြဖို့အေအေကဖုံးတဲ့တကြိမ်စာနဲ့တကြိမ်ဆက်တွေ့အကြောင်းကြားပြီးမှလေအရာရှိတယောက်ကလက်နက်ရှအလင်းဝင်ဖို့ညှင်းဆန်တဲ့အတွက်ကြောင့်အေအေကဝင်ရောက်တင်ပိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရခိုင်ပြည်နယ်မောင်တော်မြောက်ပိုင်းကဒုံညွနေချားဆောင်စခန်းကိုရခိုင်တပ်တော်အေအေကဝင်ရောက်တိုက်ခိုက်ခဲ့ပြီးအပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းတင်ရရှိပါတယ်မောင်တော်မြို့နယ်ဒုံညွကြေးရော်အနာကဒုံညွနေချားဆောင်စခန်းကိုဒီကနေ့နိုဝင်ဘာလ16ရက်နေ့မနက်9နာရီလောက်ကလေးကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့မောင်တော်မျိုးခံတယောက်ကနရင်းစရာကိုပြောပါရီရခိုင်တပ်တော် AA ဖက်ကနေပြီးတော့အဲ့ဒီစခန်းကနေချားဆောင်ရေးတပ်ဖွဲ့ဝင်တွေကိုလက်နဲ့ရှာမရှာနဲ့စစ်တိုက်မတိုက်ကိုမြင်မြန်ခဲ့ပြီးလက်နဲ့မရှာတဲ့အတွက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့မောင်တော်ကစီရင်ဆောင်ကြည့်သူတယောက်ကပြောပါရီမနေ့ကနိုဝင်ဘာလ15ရက်နေ့မနက်7နာရီလောက်ကလေးမောင်တော်မျိုးနေမြောက်ပိုင်းကျင်းချောင်းနာကခခွန်လက်အောက်ခင်မခုရနေမီငါးမိုင်မှာအေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့သေးပါတယ်။အဲ့ဒီဖြစ်စိမ့်မှာစစ်ကောင်စီတပ်ဖွဲ့ဝင်9ယောက်တေဆုံးသွားတယ်လို့လေအေအေကထုတ်ပြန်ထားပါတယ်။လက်နက်ရှာအញ្ញမ်းခံဖို့အတီးပေးထားပေမဲ့လေလက်ခံမှုမရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဆက်လက်တိုက်ခိုက်သွားမယ်လို့အေအေကမနေ့ကနိုဝင်ဘာလ15ရက်နေ့မှာတတိပေးခဲ့ပါတယ်။စစ်တွေတက္ကသိုလ်မှာစာမေးပွဲဖြေဆိုနေကြတဲ့အဝေးသင့်ကျောင်းသူကျောင်းသားတချို့ကိုစစ်သားတွေကလက်နက်တွေကင်ဆောင်ပြီးတော့ရုံးမှရိုင်းဆိုင်သောဆေးဆူမှုတွေပြုလုပ်ခဲ့တဲ့အတွက်ကြောင့်စိုးရင်စရာဖြစ်ခဲ့ကြရတယ်လို့ကိုတိုင်းအစည်းခံခဲ့ရတဲ့ចောင်းသူတွေကနရင်းစရာကိုပြောပါရီမနေ့ကနိုဝင်ဘာလ15ရက်နေ့ကចောင်းသူ9ယောက်ဟာစာမေးပွဲဖြေဆိုပြီးလို့ចောင်းကထွက်လာတဲ့အချိန်မှာတက္ကသိုလ်အနားမှာနေရာယူထားတဲ့စစ်သားတွေကထွက်လာပြီးတော့ရုံးမှရိုင်းဆိုင်သောဆေးဆူပြီးတနက်နေ့ပြစ်လိုက်ရမလားဆိုပြီးချင်းချောက်မှုတွေလည်းပြုလုပ်ခဲ့တယ်လို့လည်းဆိုပါရီစစ်တွေတက္ကသိုလ်မှာပထမတုံးနဲ့ဒုတိယတုံးတို့ဖြေဆိုပြီးသွားပြီလေဖြစ်ပါရီအခုတာဒီယာတို့အနေနဲ့မြန်မာစားနဲ့သမိုင်းမီဂျာတွေကចောင်းသူចောင်းသားတွေဟာနိုဝင်ဘာလ23ရက်နေ့ကနေစပြီးတော့စာမေးပွဲဖြေဆိုနေကြရပြီး3ရက်မြောက်နေ့မှာအခုလိုအဖြစ်မျိုးနဲ့ကြုံတွေ့ခဲ့ရတာဖြစ်တယ်လို့လေဆိုပါရီစာမေးပွဲဟာဒါမဲ့နိုဝင်ဘာလ18ရက်နေ့မှာပြီးဆုံးမှဖြစ်တဲ့အတွက်ကြောင့်ဒီဖြစ်စဉ်တွေကြောင့်အရန်စူးရင်နေကြတယ်လို့လေသူတို့ကပြောကြပါရီဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါရီဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလေတင်ဆက်ပေးတော့ပါမယ်ပြည်ထောင်ညာနေခွန်ပူရိစစ်စင်ရဲပေါင်း20ရဲမြောင်းဒီမှာမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကိုကန့် MNDAA ကနောက်ထပ်စစ်ကောင်စီတပ်စခန်း3ခုကိုနိုဝင်ဘာလ15ရက်နေ့မှာတင်ပိုက်နိုင်ခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီစခန်းတွေကတော့ကိုကန့်ရှမ်းပြင်းကန်ရှမ်းဖုံးရွှေမော်ထိုက်ဆိုင်ကြောက်ရှင်နဲ့မော်ထိုက်တလင်ကေးတောင်စားတဲ့နေရာတွေကစစ်ကောင်စီတပ်စခန်း3ခုလို့ဖြစ်တယ်လို့လည်းသိရပါတယ်။မနေ့ကမနေ့ပိုင်းကကိုကန့်ခရိုင်လုံချုံရေးတပ်ဖွဲ့ဟာချန်ပြင်းကန်ချန်ဖုံးရွှေနေရာကစစ်ကောင်စီတပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့မနက်6နာရီခွဲအချိန်မှာအဲ့ဒီစခန်းကိုသိမ်းပိုက်ရရှိခဲ့တယ်လို့ဆိုပါရီမနက်7နာရီခွဲမှာတော့ MNDAA ဟာမော်ထိုက်ဆိုင်ကြောက်ရှံစခန်းကိုပြန်လည်သိမ်းယူပြီးနေ့လယ်7နာရီခွဲလောက်မှာမော်ထိုက်တလင်ကေးတောင်ဗျူဟာကုန်းကိုလည်းသိမ်းပိုက်နိုင်ခဲ့တယ်လို့ဖော်ပြထားပါရီကိုကက်သတင်းဌာနကနိုဝင်ဘာလ15ရက်နေ့အထိမဟာမိတ်တပ်ဖွဲ့တွေဟာစစ်ကောင်စီရဲ့တပ်စခန်းအကြီးအသေးစုစုပေါင်း149ခုကိုတင်ပိုက်ရရှိခဲ့တယ်လို့လည်းဆိုပါရီ
อิสราเอลตัวฮะกาซากาที่ส่งเสียงพิเศษเอลชิพาโกบรูนีกาวิญญาณสีนี้ตะไคร้ขึ้นจากบีปองอันเนเรปาเลสไตน์ฮามาสตัวจอริโกและนักชาวโบตังสุขีบารีดีต้าเซนโนชิมันได้จะนายมาอิสราเอลเอริสเซียงที่กวนยาวแต่ใครไม่รู้จะมาอีอาญาชีเรโกอธิปเกเบียมินิบายด้วยมาซีนีแต่ใครมุสซาดินเคเรโลกาซาจะมาอีทนายเปียวอีสุขินชิตูกาเปียวบารีเอลชิพาเซียงที่แต่ในที่ชาสุยาลานีเรียชินีเอเยเยจาวนายเงรกากาลูดาจินซานามุสไทยาอธิคเยซีปีโบอิสราเอลตั้งสุขีเบเมลีอิสราเอลฮามาสริฮาเอริสเซียงที่นี่เอาหลังเขาเรียกว่าที่การศึกษาแอพีต้องชาเนเรลโซบิโรคุโรซินิตาไคราปิบารีฮามาสตุยจอริฮาชิพาซียงจิโกอากาควยูบิโรซียงเอาหลังเขาเรียกมาสถานะชอบพูดเลยบีดูจากแคริโกเล่เท่งเท่งทาเรลอิสราเอลโซบารีอเมริกันกาเล่ตุรุส่งแรงยาชิทาเรแต่ในเอเชียเลือดยาอิสราเอลเยอะสุดเชฮามังแกเนลทับแข่งเคบารีอเมริกันกาบีเซนจาไลเตอร์ด้วยอิสราเอลตุยกาคุโรซียงจิโกวิญญาณสีนี้ตั้งใครดับเสด็จโลฮามาสตรีกับโยจ่าไลบีซีหยงตั้งใครมุมาอิสราเอลและอเมริกันตมาราจูไวเนรูมาลงว่าต่างวิชีเรือเลี้ยวโซไลปารีนอริซาราดินทานายนิสิตเรียนที่เซมูริการอดีลาบาวีนาวเนรีมาเล่ทุชาริตเรียนเรือโกเซปีตินเซปีโดมาสิปารีจมารุนนอริซาราทุเรียนเรียนเรือโก www.narinzara.com มาวิญญาณจิชูนายดลู Facebook YouTube เน่ Telegram รูมาเลวิญญาณจิชูนายมารีนรินทร์รายุติงกุจิชูอาปีเคจารีเอตเวจิจูอัมยาไอติมารีอาลุงเจมาชวินแลนจาบาดิชิ